วันนี้อ่ะกันกังลีประชุมมีหนูมาตัวไปไล่เด็กขาจรที่นี่กันกังลีเลยอาบิชนะเนี่ยปะปีลีเนี่ยลาดดาวะตัวเราเองเจตัวไมเกะยังไม่เนี่ยจะตัวไปทีนี้อ่ะจริงๆเวลาเท่าเลยอาบิชนะเนี่ยพี่กันกังลีเลยอาบิชนะเนี่ยลาดดาวะเนาะทีนี้อ่ะมาไม่เองเจไมเกะมีหนูเอพี่อ่ะลาบิอาบิจ้าจ้าบิชาวเนี่ยเราชีบิตัวชาวเนี่ยชีบิตัวเล่นเนี่ยมีหนูอ่ะยังน้อยชาวเนี่ยมีอะไรมุ่ยกันอ่ะบ่เนาะจังนี่เจเนอเรชั่นเปียตัวบีจังนี่ส่งตัวได้ขาเจอนั่นนี่จามาตรุลีไม่เปียตาจี้อ่ะบ่บาเปียวซอตริษันนี่อ่ะติสาชีเลยลูมวยอ่ะมาล่ะซอลูก็ได้เฉยๆมวยอ่ะมาบ่เนาะลอๆเจอตรุลีโยยิมวยทาตรุตะตะลอกเอ็งมาทาอ่ะตรุตะคู่ผิดมาไม่ซินดาตรุตะคู่ผิดดาต้วยไล่ยုံเนี่ยเยยเป่าไล่จ้าจုံมูดาบ่อาชีมาจังนี่ส่งตาได้อะหูยုံนี่ส่งตัวได้ไอ้จုံมูเนี่ยคุยลีတော့ไม่จုံมูเตวလူဇလန်းနေထဲမှာပဲကြုံဘူးတာသူများခွေးလေးတွေပဲကြားဘူးတာပေါ့နော်သူတို့နှစ်ကောင်တစ်ခုဖြစ်တော့အချင်းကျိုးမှာစချင်းဘလို့ဆလေးဆိုတော့တစ်ခုခုဆိုလို့ရှိရင်သူတို့လိုချင်တာရှိလဲမင်းတို့ကသိရပေါ့နော်ဟိုမင်းတို့တစ်ခုဖြစ်လဲသူတို့ကသိတယ်အဲ့လိုမျိုးအဓိကတော့သူတို့ကမင်းတို့တို့အားလေးအားပါပဲဟုတ်အော်ရှိတာပေါ့သူမင်းတို့ဟိုဟာမှာအိမ်ရမှာဆိုလို့ရှိရင်သူတို့အဘေးကနေပြီးတော့သူဟောင်းလို့ဆိုပြီးလာပြောတာလာပြောတာဒါကဒီတစ်ခုပဲမေးလိုက်တယ်ဒီအိမ်ရမှာခွေးမွေးခွေးရှိတယ်အစီပြေတယ်သူများခွေးလည်းဟောင်းတယ်ဗာဖြစ်လို့ဒါပေမဲ့ဘေးကန်ကလည်းလို့လာပြောတဲ့ခါကျပိတ်ပြောတာမင်းတို့ကမရအောင်လုံးဝမခံအမေကတော့အမေကတော့ခံအောင်ဟုတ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 ်ပြောလိုက်တယ်လေဟုတ်လားတခုခုလဲလာလုံးမှာလဲဆိုရပါတော့ကိုခွေးကိုတခုခုဟိုအစိတ်တွေပါလာချမှာလဲဆိုရအဲ့လိုမျိုးပေါ့မင်းတို့ကတော့ပြောတာပဲမရအောင်ပြောပြီးတို့တို့တေချာထောက်ထောက်ကြည့်တာတို့အပေါ်ဆုံးကအင်းကြီးနဲ့အင်းကြီးတွေပဲတော့ fashion တွေပဲဒီနေ့တော့မှမျက်မှန်တက်လာဒီနေ့ကြွတ်သွားလို့မှတို့အရန်ပူသွားတို့ interview ဖြေနေအများပါလို့အစားအစာကမထူးတော့ဘူးနှကောင်အစားစားကြတော့တို့အစားကြောက်တွေတိတ်မကြွေဘူးအသေးထိမှဆိုလို့လေသူကထမင်းလေးကိုခြေတယ်ထမင်းရဲ့အသေးမြက်အဲ့လိုအသေးလေးခြေပြီးတော့ဘုံလာဥခြေပြီးမမအဲ့လိုမျိုးလေးကြွေးတာတို့တို့ပဲယူချင်မှာပေါ့နော်တို့လေးတွေပို့ပြီးတော့ဟိုဘဖြစ်တယ်အဲ့တယောက်ယောက်ကလည်းတို့ကိုပဲခြေရမှာအဓိကလာတဲ့သူတွေပြောထားတယ်ဒီမှာအင်ရှင်ကငါတို့မဟုတ်ဘူးနော်အင်ဂျင်နီယာမိုက်ကယ်တို့အမြင့်ကြီးအောင်နေအဲ့အဲ့ဒါမှလာခဲ့အဲ့လိုမျိုးပြောထားမင်းတို့ကကြတော့အရန်ချစ်တဲ့တိရစ္ဆာန်လေးရင်ဆိုလို့ရှိရင်အဲ့လိုတရိတ်ဆန်လေးလည်းပြိတ္တတွေလည်းချစ်မလို့ထင်တယ်ပြီးတော့ကန်းကောင်းကားလေးလည်းဒီထပ်ပို့ပြီးတော့အောင်မြုံပါပါလို့သူတို့က lucky ပဲဆိုတော့တခုခုဆိုလို့ရှိရင်မင်းတို့ဝမ်းနေတာဟလာဝမ်းသာတာအစအကုန်လုံးကသူတို့ကသိရယ်သူတို့ရဲ့ရင်ထဲမှာလည်းဆူတောင်းပေးနေမှာပဲသိတာပေါ့မင်းကလည်းရွေးထိုင်ရှေ့ကိုမနေ့အစောစောစီးစီးဆိုမမအမြဲလက်တင်ပြီးဆူတောင်းပေးတယ်တယောက်ချင်းစီပေါ့မင်းတို့လည်းဆူတောင်းပေးတယ်ဝေးလေးလည်းဆူတောင်းပေးအကုန်လုံးယုံလေးရောဟုတ်